ခင်လဲခင်ပါတယ်ဟိုကကထုံးနဲ့လဲခင်တယ်ဟိုပြီးတော့ပူကြပြုတ်နေဆိုတော့ဟိုရင်ထဲကလေကျွန်တော်တို့ဒီဇလန်းတွဲစရိုက်ထဲရအောင်ခင်နေတာဆိုတော့ဟိုကိုမောင်နှမအရင်ချတယ်လို့ပဲကိုကြီးသမီးပါဖြစ်တယ်အဲ့လိုမျိုးအမြဲတမ်းဟိုစူစရာချင်းလဲတစ်ခါကျရင်လဲဟိုစူလိုက်တယ်အဲ့လိုအဲ့လိုမျိုးပေါ့အမြဲတမ်းအဲ့လိုမျိုးခင်နေရဲ့အဲကိုညမတွေပါပဲအကုန်လုံးကဒီမင်းသားတွေမင်းသားတွေကတော့မမြင်ပါဘူးကျွန်တော်ကောင်းကြပါလေကံကောင်းကြပါလေတချို့လေကျွန်တော်မြင်နေမြင်ပါတော်တော်လေးကံကောင်းတဲ့လူတွေရှိပါလေအိမ်တော်ကံကောင်းနေပါလေအာချစ်တဲ့ပရိသတ်တွေအားလုံးမင်္ဂလာပါလို့ကျွန်တော်နှုတ်ဆက်ဆက်ပါတယ်ခင်ဗျာဟုတ်အာအခုလက်ရှိကတော့ကျွန်တော်တဦးတနောင်းဇလန်တွေရိုက်နေတယ်ပြီးတော့အမိုးမြေကိုတက်သေးတည်ရွေးဆိုတာလေအမိုးမြေကိုတက်သေးတည်ရွေးဆိုပြီးတော့အဲဇလန်တွေတစ်ခုပေါ့နော်အဲဒါကအော်ဒိုင်တာကလည်းကိုနေငိမ်းမန္တလေးရထိုက်တာပေါ့နော်ဒိုင်တာရဲ့ပြီးတော့ artist ကအဲကိုထွန်းထွန်းရဲ့ကျွန်တော်ရဲ့မိမိကိုကိုပဲပေါ့အဲ့ဒါကကျွန်တော်တို့ကြောက်ဆယ်နဲ့မန္တလေးမှာရိုက်ရမယ်လို့ပြောပါတယ်ဟုတ်ဟုတ်ကဲ့ဇလန်တွဲပဲဟိုချက်နှစ်ကီအတွက်ရိုက်ပေးတာပေါ့ဟုတ်တခြားကတော့ကျွန်တော်အခုဒီတချင်းနေလုံနေတာပေါ့နော်မိုးရသည်ဆိုတချင်းထွက်တာလည်း3နှစ်လောက်ရှိပြီဆိုတော့ဟိုရှန်တို့ထာနေပြီးဒီကမထွက်ဖြစ်ဘူးပေါ့နော်အေဗန်ထွက်ပြီးဒီကမထွက်ဖြစ်တော့အခုတပုတ်လုံးမယ်ပေါ့နော်တပုတ်ကတော့သူကခยีတယ်ပေါ့နော်အတော့က slow roll ပုံစံမျိုးပေါ့ roll တချင်းပုံစံမျိုးအဲ့တပုတ်တော့ကျွန်တော်အဲခန်းခန်းနာနာလေးလုပ်ဖို့စီစဉ်တယ်ပြီးတော့အဲ့တချင်းနဲ့ပတ်သက်ပြီးတော့လည်းကျွန်တော်အဲ့ program လေးတစ်ခုဆွဲထားတယ်ပေါ့နော်ခยีသွားမယ့် program လေးတစ်ခုအဲ့ program လေးတစ်ခုအဲဆွဲပြီးတော့မှအာဒီတချင်းနဲ့ခยีသွားတဲ့ပုံစံမျိုးလေးအဲ့လိုလေးရိုက်ကူးဖို့စီစဉ်ထားတာပေါ့ဟုတ်ပြီပါဦးကျအဆိုလိုင်းဆိုကျွန်တော်တို့ကတော့ကျွန်တော်ငကိုတော့ကဒီမှာဗီဒီယိုရိုက်တာပေါ့နော်ဗီဒီယိုသရုပ်ဆောင်ဒီလိုမျိုးတေယုဆောင်ဇလန်တွဲဘက်တစ်ခါထက်ကူတော့ခါကြတော့အလုတ်ကကြားမှာကတ်ပစ်ပြီးတော့အဲ့လိုကားရိုက်မခေါ်တာတွေပါအများကြီးအဲ့လိုမျိုးဖြစ်လာတာပေါ့နော်ဖြစ်တော့ကိုရက်တိမှုတစ်ခုတော့တပါလုံးရင်ကောင်းအောင်မလဲဆိုတော့အဲကိုဖိုချစ်ဆက်ထဲမှာကျွန်တော်ပြဆက်တော့ကပြဆက်တော့ကလားပြဆက်ဖင်းသားဖြစ်သေးတယ်အဲ့မှာအကိုဖိုချစ်နဲ့ဆိုပြဆက်ဆို၄-၅ခုလောက်ကျွန်တော်ကလိုက်တာပေါ့နော်အဲ့ပြဆက်တွေကပြီးတော့မှကျွန်တော်အခုအကိုကဒီသူဝစ်လဲတဲ့အချိန်လေးမှာကျွန်တော်တချင်းဆိုခါရအဲ့ရနေပြီးတော့မှတဆင်ကျွန်တော်ဒါတချင်းလေးတစ်ပုဒ်ကနေမန္တလေးသူညိုကျော်လေးရနေပြီးတော့အဲ့အလိုဆောက်ပေါက်ရနေပြီးတော့အဲ့အဆူလောကလည်းပြန်ရောက်ပါပေါ့အခုဆိုလို့ရှိရင်တော့ဟိုလောက်ရှိပေါ့3နှစ်ကျော်ကျော်ပေါ့4နှစ်ပြည့်တော့မှာပေါ့ကျွန်တော်ဒီအဆူလောကလေးဝင်လာတာပေါ့ဟုတ်ကဲ့အာပြီးသွားတာမျိုးလားအဲ့အဲ့လိုတော့မဟုတ်ဘူးဆိုတော့ဆိုတယ်ငကိုလေးကလည်းတချင်းဆိုတာကိုကျွန်တော်ဝါသနာပါတယ်ပါတဲ့ခါကျတော့ကျွန်တော်အာတချင်းဆိုတာသူများတချင်းနေဆိုမယ်အတူတူကိုတချင်းလေးတွေဆိုမယ်ဆိုပြီးတော့မှအဲ့လိုတချင်းလေးတွေတောက်လျှောက်လုတ်ဖြစ်တယ်ပေါ့နော်အဲ့လိုမျိုးပေါ့လက်တလောမှတော့ကျွန်တော်အခုငကိုမတင်ပြတဲ့တချင်းတပုတ်တော့ယထာနဲ့သွားတဲ့ခยีလေးဆိုတာအဲ့ဒါကျွန်တော်ရဲ့ပင်တိုင်းတေးကိုနှစ်နောင်ရေးပေးတဲ့ချင်းလေးအဲ့ဒီချင်းလေးကတော့အခုတင်လိုက်တာတိတ်မကြသေးနှစ်ရက်လောက်နဲ့တော်တော်လေးဟော့ပါတယ် TikTok မှာလည်းတော်တော်လေးနားထောင်ကြတယ်ကြိုက်လဲကြိုက်ကြတယ်ပြီးတော့အမိုးနေလေးမှာပေါ့နှစ်ပုတ်တင်ပြလိုက်တာပေါ့အဲ့မတင်ပြတာ Series Evan နဲ့ကတချင်းလေးတော်တော်များများကိုကျွန်တော်က application အရင်ကတော့ jobs တို့ကျွန်တော်တည်တန်တာတို့ကျွန်တော်ရောင်းတာကိုအခုတော့မရောင်းပြတော့ဘူးဒါတွေကအကုန်လုံးလဲ application တွေတော့ကျွန်တော်မရောင်းတော့ကို YouTube channel တခုထောင်ပြီးတော့ဒါတင်ပေးနေအောင်ပေါ့နော်ကျွန်တော်ဆိုတဲ့သင်ဆိုလောလောဆယ်တော့အဲ့ဒီနှစ်ပုတ်တင်ပေးတာပေါ့ကျွန်တော်ရဲ့ပေမှာအမိုးနေလေးမှာကျွန်တော်ရေးထားတဲ့သင်တစ်ပုတ်ကရထားနဲ့သွားတဲ့ခီးလေးပေါ့အဲ့နှစ်ပုတ်တင်ပေးထားတာပေါ့ဟုတ်နှစ်ခုစလုံးမှပဲကျွန်တော်ရဲ့အဓိကမေဂျာတော့သရုပ်ဆောင်ပေါ့အခုကလည်းဟိုကားရိုက်ကလည်းအခုကဇလန်တွေတွေကဟိုချိတ်တာဟိုဘက်တွေဒီဘက်တွေလို့ကူးနေရတာ ਨੇ တဲ့အဲဒီဘက်ကိုအဆိုဘက်ကိုတိတ်မလှဲနိုင်ပေါ့နော်မလဲနိုင်တာခါကြတော့ဒါတချင်းလည်းမထွက်တာလည်းကြာပြီဆိုပြီးတော့မှအဲ့တပုတ်ကိုခยีတဲ့ဆိုတဲ့တပုတ်ကိုလုံလိုက်တာအဲ့မှနှစ်ခုစလုံးတော့ကျွန်တော်လုတ်ဖြစ်သွားမှာပေါ့ဟုတ်အဲကျွန်တော်ကအမှန်တိုင်းပြောရင်တော့ TikTok မှာလည်းကျွန်တော်ဒီ fan တွေများတယ်များတယ်ဆိုတော့အဲနေရတော်တော်များများက TikTok သုံးကြတဲ့ခါကျတော့ကျွန်တော်တို့ဒီ YouTube လို့ပါလို့ကျတော့သူတို့ကြောင့်နည်းနည်းအလံဝေးတယ်သုံးမှုကြတော့လည်းအသုံးမပြုတတ်ဘူး YouTube account ဆိုတော့လည်းသုံးရင်လည်းဖွင့်ရမှာဆိုတော့အဲအဲ့လိုမျိုးပေါ့မသုံးပြတဲ့ခါကျတော့ကျွန်တော်ဒီတချင်းလေးတွေလည်း TikTok မှာတင်ပေးလိုက်တာပေါ့ဟို TikTok မှာကျတော့လည်းအေးပေါ့လူဒန်းစားမျိုးစုံလည်းရှိနေတဲ့ခါကျတော့ပို့ပြီးတော့အဲတချင်းအစ်စ်လည်းထွက်တဲ့ခါကျတော့ပို့ပြီးတော့နောက်ထောင်ကြတာပေါ့အဲအဲ့လိုမျိုးနဲ့ပဲပေါက်သွားတာပေါ့ဟုတ်ဟုတ်ပြီရတယ်ပေါ့အဲကျွန်တော်တို့ပရိသတ်အကြိုက်ဘူးကိုပဲကျွန်တော်ဆိုပြတာပေါ့ပရိသတ်ကကြိုက်မယ်ကျွန်တော်လည်းနှစ်သက်တယ်ဒီတချင်းပေါ့နော်အဲအဲ့လိုမျိုးပေါ့သူသဖြင့်တော့ကျွန်တော်တချင်းအဲ့လိုချိုးချိုးအေးအေးလေးတွေပို့ပြီးတော့ကြိုက်တယ်အဲ country music ပုံစံလေးတွေဟဲ့အဲ့လိုလေးတော့ကျွန်တော်ကြိုက်တယ်အခုအဲထွက်မဲ့နောက်ထွက်မဲ့တချင်းကလည်းအဲပရိသတ်ကထွက်တာနဲ့ကျွန်တော်စိတ်ဝင်စားမယ်လို့ကျွန်တော်ယုံလဲယုံကြည်တယ်ပြီးတော့တချင်းစာသားတွေကလည်းအရင်ကောင်းတယ်ပြီးတော့သူဆိုလို့ရင်အထိပ္ပယ်တွေကတော်တော်လေးကောင်းတယ်ပေါ့နော်ပေးမဲ့ဒီတချင်းပေးတဲ့ message တွေကတော်တော်လေးကောင်းတော့အဲအဲ့တပုတ်ကိုတော့ကျွန်တော်ခန်းခန်းနာနာလေးကျွန်တော်လုပ်ပါပေါ့ဟုတ်အာအင်ပေါ့
ဒါကတော့သူတို့လက်တလောဒီ online မှာဟိဖြစ်နေတဲ့လူတော့ဒါပွဲတက်တွေကတော့သူစီးပွားရေးလုပ်ငန်းရှင်အောင်သူတို့ဈေးကွက်အနေနဲ့အဲဒါချက်ထွင်တဲ့အနေနဲ့သူတို့ဈေးကွက်ကိုထိုးပေါက်နိုင်မဲ့ပုံစံမျိုးရောင်းရတက်လာမဲ့ပုံစံမျိုးဆိုပြီးခေါ်တယ်ကျွန်တော်ကျတော့ပွဲတက်ကိုကျွန်တော်တိတ်မတက်ဖြစ်ဘူးမတက်ဖြစ်ဘူးဆိုတာလေကိုကိုတိုင်းလည်းအလုပ်လည်းများတယ်ပြီးတော့အဲ့လိုမနဲ့လည်းအဲ့လိုကုတ်အင်းကြီးတွေပုတ်တစ်ချွတ်သွားတာကျွန်တော်တိတ်ဖြူဝါသနာမပါဘူးကျွန်တော်ကတော့လွလွလပ်လပ်ပေါ့ပေါ့ပါပဲနေတာဆိုတော့လေအဲ့လိုနည်းနည်းလူအဲ့လိုလူများတဲ့နေရာတွေကျွန်တော်သွားတာကျွန်တော်တိတ်မနစ်တက်ဘူးကိုယ့်ကိုအေးအေးဆေးဆေးနေတယ်တချို့အဲပွဲတွေတောင်မှအဲ့လိုလာဖိတ်တယ်ညင်းရတာများတော့လေကျွန်တော်တစ်ခါကျရင်အားနာရတာပေါ့အဲ့တချို့အဲဆိုင်နေဆိုတောက်ဆောက်ပွဲတက်တွေဖိတ်တော့ကျွန်တော်ကမဟုတ်ဘူးငွေချောင်းလည်းမဟုတ်ဘူးဘယ်လောက်ယူတာလဲငွေပေးတာနည်းလို့လားဆိုတော့မဟုတ်ဘူးကျွန်တော်ကားကိုအဲ့ပွဲတက်ကတာကိုကျွန်တော်ကအဲ့လိုတိတ်ပြီးတော့ကိုကျွန်တော်စိတ်ထဲကအဲ့ feeling တိတ်မလာဆိုတော့လူအရန်များတဲ့နေရာရဲ့ပါအဲ့လိုသွားတာကျွန်တော်ကတိတ်ပြီးမနစ်သက်တာလည်းပါတာပေါ့နော်အဲသူသဖြင့်ဟိုနယ်ပွဲတွေပါတချင်းဆိုတာရေဆိုတော့ပရိသတ်နဲ့တွေ့ရတာတစ်မျိုးဒီလိုပွဲတက်ရတာကျတော့ကျွန်တော်စိတ်ထဲမှာလို့တစ်မျိုးကြီးဖြစ်နေတယ်ခန်းစားချက်ကအဲ့လိုပြောဆိုဟိုပရိသတ်နဲ့တွေ့လို့တချင်းဆိုပြောပြရတာလို့ online ကြီးအဲ့လိုမျိုးသွားတာကားလိုက်ဆိုလိုက်ကျွန်တော်တို့ဆိုရတာကျွန်တော်အဲ့ feeling တော့ကျွန်တော်အရင်ကြိုက်တယ်ဒါပေမဲ့အဲ့လိုမျိုးအဲဝက်ကောင်းစားလာဝက်ပြီးတော့အဲ့လိုမျိုးတီတီတက်တက်နေပြီးတော့အဲ့လိုမျိုးချိုးစမိုးကိုကျွန်တော်မနေတိတ်မနေတတ်တာလည်းပါအဲ့အဲ့အဲ့လိုမျိုးပါအဲ့ဟိုတလောကတော့မဟုတ်တပွဲတော့မှအဲ့မလွဲတာလို့ဒါသူတို့ဒီစိုင်ဖွင့်ပွဲလည်းဖြစ်နေတယ်ကျွန်တော်နဲ့ခင်နေတဲ့အကူတယောက်ပေါ့နော်သူကလည်းအာညီလေးဒီပွဲလေးတော့ဒီလိုလေးတက်ပေးပါဒါလေးဆိုတော့အဲ့အဲ့လေးတက်ဖြစ်တယ်ပေါ့နော်အဲ့ဒါတော့ဒီကျွန်တော်တို့ဒီတာဂက်တက်ကပီတယ်ပွဲလေးတစ်ခုအခုနောက်နှစ်ခုကလည်းအခုမတက်မနေရဖြစ်နေသော်သော်သူက liquid hawk ဖွင့်ပွဲဆိုတော့အဲဒါလေးလည်းတက်ပြီမှာပေါ့အရင်ပလင်းလေးပါလက်ဆောင်ရမှာပေါ့အဲ့ဒါကတော့ဒီလိုမျိုးလူရဲလူဖြစ်လာရင်တော့လူဆိုတာကတော့ဟိုကိုကြိုက်တာကိုလောက်ကြတယ်ကိုခံနေကိုကြတော့ကျွန်တော်ကြတော့အဲ့ဒါကြတော့မပြောတတ်ဘူးပေါ့နော်အဲ့တော့အဲကိုယုံကြည်ချက်နဲ့ကိုခံယူချက်နဲ့အဲကိုလမ်းကိုရွေးချယ်ကြတာပဲလေအဲ့တော့ဘယ်လိုပဲဖြစ်ဖြစ်လူတိုင်းကတော့သူ့ဘဝကိုတော့အကောင်းဆုံးကိုသူတို့ရွေးချယ်ကြတာပါပဲပေါ့ဒါတော့အဲသူစိတ်နဲ့သူကိုပါပဲအချစ်ကလေဗျာချစ်ကဘယ်လိုလဲဆိုတော့လေကျွန်တော်အမြင်ပေါ့နော်အဲကိုကြီးချစ်နေပင်မနဲ့အဲ့တော့သူချစ်ကိုချစ်ဆိုတော့ဒါပြောစရာကောင်းနေတယ်ပေါ့အဲအဲ့လိုလေးပဲမြင်ပါတယ်ဒါအဲဘဝကဘယ်လိုပဲဖြစ်ဖြစ်လူတိုင်းကတော့အကောင်းဆုံးကိုဖြစ်ချင်ကြတာလေပဲလေအဲ့တော့အဲစိတ်လည်းချမ်းသာမယ်တယောက်နဲ့တယောက်နဲ့လည်းချစ်ကြတယ်ဆိုတော့ဒါလည်းဝမ်းသာစရာပေါ့အင်းပေါ့အဲ့လိုမဟုတ်ဘူးအချစ်ဆိုတာတယောက်နဲ့တယောက်နဲ့ချစ်နေဖို့ပဲလေအဓိကကတော့သူတို့ချစ်နေဖို့ပဲအရေးကြီးတာပေါ့အဲ့တော့သူတို့စိတ်ချမ်းသာနေရဲဆိုရင်ကိုယ်တွေလည်းစိတ်ချမ်းသာနေရမြင်နေရတဲ့ခါကျတော့လည်းအကြည်နူးမိတယ်အဲ့လိုပေါ့ဟုတ်ကဲ့နာအခုဒီလိုပါပဲအိမ်တော်နဲ့တကြရင်တော့ဒီဒါတဝိဒိန်အောင်ထူတော်ရင်တော့ဒါသားတွေတမီးတွေဒါမူလာတာဒါကတော့သူ့ရဲ့ဒါကျွန်တော်တို့ကထုံးစံနိုင်မှာပဲအဲ့တော့လိုပဲဖြစ်ဖြစ်လေသူဟွာလေးတာယာဖြောင်းပြူနေတာလေးဆိုဝမ်းသာတာပေါ့ဘီတီလည်းဖြစ်မိတယ်ဟိုခင်လည်းခင်ပါတယ်ဟိုကကထုံးနဲ့လည်းခင်တယ်ဟိုပြီးတော့ပူကြပြူနေဆိုတော့ဟိုရင်ထဲကလေကျွန်တော်တို့ဒီဇလန်းတွဲစရိုက်ထဲရအောင်ခင်နေတာဆိုတော့ကိုမောင်နှမအရင်ချတယ်လို့ပဲကိုကြီးသမီးပါဖြစ်တယ်အဲ့လိုမျိုးအမြဲတမ်းဟိုစူစရာချင်းလည်းတစ်ခါကျရင်လည်းဟိုစူလိုက်တယ်အဲ့လိုဘယ်လိုမျိုးပေါ့အဲ့အမြဲတမ်းအဲ့လိုမျိုးခင်နေတဲ့အဲကိုညမတွေပါပဲအကုန်လုံးကဒီနုပညာလောကမှာပို့ကြပြုခင်မှာမဟုတ်ပါဘူးအကုန်လုံးပါပဲတော်တော်များများကိုအဲညမတွေညီတွေလိုပါပဲအဲ့လိုပါပဲကျွန်တော်တော့အဲ့လိုတွေ့ရင်လဲစလိုက်နောက်လိုက်ပြောပြောဆွေးဆွေးပါပဲဒီနေ့ဒီပတ်ပတ်ဟုတ်မင်းသားတွေတော့မမြင်ပါဘူးကျွန်တော်ကောင်းကြပါလေကံကောင်းကြပါလေတချို့လည်းကျွန်တော်မြင်နေမြင်ပါတော်တော်လေးကံကောင်းတဲ့လူတွေရှိပါလေအိမ်တော်ကံကောင်းနေပါလေကျွန်တော်ကတော့အဲ့လိုမဟုတ်ကျွန်တော်လိုက်ကြတော့ကျွန်တော်ကြတော့လေအဲ့လိုတယောက်တည်းနေရတဲ့feeling ပုံနဲ့တက်တယ်ကျွန်တော်နဲ့ party နဲ့အေးချမ်းချမ်းအခုအလုပ်လုပ်တယ်ဒါပါလေးဖြစ်တယ်ပါလို့ဖြစ်ကျွန်တော်နေတတူပါလေမနက်မိုးလင်းရင်တခါဖုန်းပြောတယ်နေကင်းဖုန်းပြောညအိတ်ကနေဖုန်းပြောအဲ့လို Facebook line ကောင်းတဲ့ခါ internet line ကောင်းရင် Viber video call ခေါ်စကားပြောအဲ့လိုမျိုးပေါ့ဆိုတော့အဲ့ like ကိုနေတက်တယ်ပါဆိုတော့အဓိကအပြင်တခါလေးရွေးချယ်မှုနဲ့ရှင်လာတယ်မိဘနဲ့ရှင်လာတယ်မိဘနဲ့ရှင်လာတယ်အဲ့လိုရွေးချယ်မှုတွေဆိုကျွန်တော်မိဘပဲဦးစားပေးတယ်အဲ့တော့အဖေတခုသားတခုဖြစ်နေတဲ့အချိန်မှာအဖေကျန်းမာရေးမကောင်းနေတဲ့အချိန်မှာကိုဖြစ်ချင်တဲ့အရာတွေကိုကျွန်တော်ရှင်းတမ်းမတင်ဘူးအများတော်အဖေပေါ့နော်မိဘကလွယ်ပြီးတော့ဘယ်ရောက်မှကျွန်တော်ရှင်းတမ်းမတင်ဘူးဘာလို့ဆိုကိုအမှန်တိုင်းပြောရင်ကျွန်တော်တို့ဒီရွယ်ဒီရောက်လာတာဒါကြွေးမွေးပြုစုလာပြီးတော့တကယ်အိုမင်းမဆွမ်းတဲ့အချိန်မှာကိုဖြစ်ချင်တာတွေကိုလှုပ်ချင်တာတွေပဲကျွန်တော်တို့ဦးတီလိုက်လို့ရှင်းတယ်ကိုတက်မိုက်မဲတာမရှိဘူးလေဟုတ်တယ်ဟုတ်အဲ့တော့ဟိုဘယ်အရာမဆိုအဖေကိုပဲကြည်တာငါဒီလိုလောက်လာရင်ဒီလိုဖြစ်လာရင်ဒီလိုသွားလာရင်ဒီလိုလောက်လာရင်ဆိုတော့အဲဒါအဖေပဲမြင်တာပေါ့နော်။ဟိုကိုဖေးစဖြစ်တော်အောင်တော့
ဒါကျွန်တော်ကိုဗစ်စပြန်နှစ်ချိန်ဖြစ်တာကျွန်တော်နှစ်ချိန်ဖြစ်တော့ကျွန်တော်ကညသေးလူလို့ပဲကျွန်တော်မြင်တာသေးလူပဲမြင်တော့ကျွန်တော်ဘာတွေ၆လောက်လဲဆိုလို့ရှိရင်လေကျွန်တော်ကားကိုလို့ဆိုဆိုအုံနာဘုတ်တရားကျွန်တော်တစ်တာထဲမှာထည့်ထားတယ်ဒီကားကရောင်းရင်ဘယ်လောက်တန်လဲအခုဒီတက်ဆီဆိုလို့ရှိရင်တစ်လကို3သိန်းရမယ်ဟုတ်တယ်မလားဒီဟာဒါတစ်လဆိုဒါအဖေဒီလောက်ဒါဒါဈေးသုံးဖို့ပတ်စံရမယ်ဟုတ်တယ်မလားဒီမှာအဲဘန်စာအုပ်တွေကခေါင်းရင်မှာထားထားရဲအကုန်လုံးအဲ့ဒါတွေစာတွေနဲ့ချရေးခဲ့တာတွေအကုန်လုံးဥတိလည်းရှိတယ်အဲ့ဒါတွေရေးတယ်ဆိုကိုကုကုလေးအဲ့လိုကိုတခုခုဟိုဖြစ်သွားခဲ့ရင်ကိုမိဘဘယ်လိုနေခဲ့မလဲအဲ့အဲ့ဟာစာကတော့အခြေကြီးလိုက်တွေးတာအဲ့လိုမျိုးဆိုတော့အဲ့တုန်းကဆိုတော်တော်လေးကိုအဲ့ကာလာစိတ်တော်တော်လေးဆင်းရဲတာအဟိုကအဖေကလည်းစိတ်တွေပူကျွန်တော်ကလည်းဒီကအသက်ရှူကလည်းမဝရတယောက်တည်းဒီခန်းထဲမှာအဲ့လိုဖြစ်နေတာအကြောင်းတော့ဟိုစူးစမ်းပြီးတော့ဖြတ်တန်းလိုက်တာပေါ့နော်တော်တော်လေးပြင်မှန်းတဲ့ကာလပေါ့အဲ့လိုမျိုးပေါ့ဘာလို့လို့တော့ကျွန်တော်တို့အဲ့လိုမျိုးမိဘအတွက်ပဲတွေးတာပေါ့ဆိုတော့အမြဲတမ်းလည်းဟိုမိဘအတွက်ကိုပဲဥတီပြီးတော့အလုပ်တိုင်းအဲ့လိုမျိုးလုပ်တာပေါ့ဟုတ်တယောက်ထဲနေတော့မှလားအေးမော်ဒါတော့ဟိုကံတရားရဲ့ကိုအပေါ်လဲနားလဲမယ်ကိုမိဘအပေါ်လဲနားလဲမယ်ဆိုရင်တော့လည်းအဆင်ပြေတာပေါ့ဟိုကိုအရင်ရွေးချယ်ခဲ့တဲ့သူလည်းမရှိမဟုတ်ရှိခဲ့ပါတယ်ဒါပေမဲ့လည်းဒီရှိမှာကိုမိဘနဲ့အဆင်မပြေနိုင်ဘူးဆိုတာကိုသိတယ်။သိတဲ့အခါကျတော့လေဒီဥစ္စာကလည်းသူကိုယ်တိုင်ကလည်းကိုယ့်ပေါ်ကိုလည်းအဲသိတ် feeling မရှိဘူးဆိုတော့အခါကျတော့လေဒီလိုမျိုးတွေပေါ့။အဲအဲကနေပြီးတော့ဒါတယောက်နဲ့တယောက်နဲ့လမ်းခွဲလိုက်တယ်။လမ်းခွဲပြီးမှလည်းအခုချိန်ကြီးကကျွန်တော်တငယ်ချင်းမိတ်ဆွေလိုပါပဲ။ဟိုချစ်ချင်းနဲ့ပဲလမ်းခွဲလိုက်တာပဲ။နားလည်းမူပေးလိုက်တယ်။အဲဒီလိုပါပဲ။ဆိုတော့ဟိုတယောက်နဲ့တယောက်နဲ့ဟိုမုံတရားတွေနဲ့ထားတာပို့အဆင်ပြေဘယ်သူမှလည်းကျွန်တော်မမုံခဲ့ဘူး။အဲ့လိုမျိုးပေါ့နော်နားလည်းမူပေးပြီးတော့ပဲနေလိုက်တာပါပဲဟုတ်အတားလိုက်မှတော့မဟုတ်ဘူးတခါလေးကစိုးတယ်တခါလေးစိုးတယ်ဆိုအဲ့လိုမျိုးပေါ့ဟိုဟိုဟာမလုံနဲ့ဒီဟာမလုံနဲ့ဆိုတော့ကျွန်တော်အရင်လှုပ်ပြီးတော့မှကျွန်တော်ပြန်ပြောတာတခါကျအဲ့လိုမျိုးဆိုတော့အဖေကြတော့လည်းအရင်စိုးရင်လည်းခွင့်မပြုဘူးပေါ့တချို့မှနေပွဲတွေပါတချို့ပွဲတွေဆိုလည်းအဲ့လိုတချင်းသွတ်ဆူတာပါဆိုတော့ကိုယ်အတွက်လည်းမြုံမြတ်မြတ်လေးလည်းရမယ်အဲ့လိုပွဲကြီးလည်းများမယ်ဆိုမိဘကတော့တားတယ်ဒါပေမဲ့ကျွန်တော်စိုးပြီးမှပြောတာပြန်ရောက်ပြီးတော့မှပြောလာဆိုခဲ့ပြီးပြီးနော်ဆိုရဲအဲ့လိုမျိုးပြန်လာအဲ့ကြောင့်ကသူကဒေါသရဲ့အထွတ်စိတ်တွေဆိုဒါပေမဲ့နှစ်ရက်လောက်ပါပဲဘာတိစိတ်ဆိုရဲလဲနှစ်ရက်လောက်ပဲပြီးရင်သူမနေနိုင်ပြန်ခေါ်အဲ့လိုတာပါတွေအဲ့လိုမျိုးပေါ့အေးမအဲ့လိုပေါ့အဖေနဲ့အစဉ်ပြေမှပဲအစဉ်ပြေမှပေါ့နော်ဘာလို့ဆိုတော့လေအဲလွတ်လွတ်ခါခါကြီးကိုဖြစ်ချင်တာတွေရဲ့ဥတီလို့မရတဲ့အနေထားပေါ့ဘောဟာပုံစံမျိုးပေါ့အဲတွေးတော့မတွေးပါဘူးအခုကတော့ဇလန်တွဲရတယ်ကျွန်တော်မနက်တွဲဒီနေ့တွဲပြီးမနက်ဖြန်ဟိုဘက်တွဲကူပါတခါလေးအဲ့လိုနှစ်တွဲသုံးတွဲကျွန်တော်ပြန်ရိုက်နေရတာပွဲဆိုလို့ရှိရင်လည်းဥမာရှင်ပြုအခုဆိုစနေတနေ့ကိုကျွန်တော်မရဘူးဝါဝင်ပြီးမှသာကျွန်တော်နားရမယ်တော့မင်္ဂလာဆောင်တောက်လျှောက်လေးစနေတနေ့ကိုဆိုတာအဲ့ဒါဟိုဘက်ဟိုတယ်ပြေးလိုက်ဒီဘက်ဟိုတယ်ပြေးလိုက်ကျွန်တော်ကားတစ်စီးနဲ့ကားသေးသေးလေးနဲ့ပြေးနေရတာအဲ့ဒါတခါလေးလို့ရှိရင်ဒီဘက်က12နာရီဆိုဟိုဘက်10နာရီဒီဘက်ပွဲနဲ့ဟိုဘက်ပွဲနဲ့အဲ့လို10နာရီမှချတာချားတော့အဲ့လိုရန်ကုန်မြို့ကားပိတ်တာနဲ့ဟိုပြေးရတည်ပြေးရမယ်ပေါ့နော်အဲ့လိုမျိုးချိုးချောက်လဲလို့ခင်ပြီးတော့ခေါ်တာချိုးချောက်လဲအဲ့ပရိသတ်ထဲကနေပြီးတော့ဒီ line ပေါ်မှာပဲလာချိတ်တာကိုတောင်းရဲ့ကျမမင်္ဂလာဆောင်လေးလာဆိုပေးပါအဲ့လိုမျိုးပေါ့အနုပညာကြီးဘယ်လောက်ယူလဲပေါ့ရန်ကုန်ထဲတော့ကျွန်တော်အဲ့လိုတိတ်မယူပေါ့တော့တသိန်းနှစ်သိန်းအဲ့လောက်ပါပဲအဲ့လက်ဆိုပေးဆိုလဲသဆိုပေးလိုက်တာပေါ့အဲ့လိုဆိုခင်ရမင်ရတွေများတာပေါ့နော်အခုပရိသတ်တွေများပရိသတ်တွေကများတော့သူတို့မင်္ဂလာဆောင်လေးတွေလာဆိုပေးပါဆိုအဲ့လိုဆိုပစ်တယ်ဆိုတော့အလောက်ကအဲ့လိုများအဲ့မော်တွေးဖို့လေအဲ့လိုအချိန်ကလည်းပြညရောက်ရင်ကျွန်တော်အိတ်ရတဲ့ရောက်တဲ့အချိန်ကအိတ်ချိန်လောက်ပါပဲအိတ်ချိန်လောက်ပဲအဲ့အချိန်ကျမှသာအဖေနဲ့အေးအေးဆေးဆေးညကြမှာစကားပြောမနေ့ပိုင်းကျတော့အဖေကဖုန်းပြောကျွန်တော်ဒီကအဝတ်ထုတ်ပြင်ရတာနဲ့ဘာနဲ့အိမ်ကညီတွေကားပြင်ခိုင်းတာနဲ့အဲ့လိုမျိုးဆိုတော့လောက်ကရှုပ်နေတာလို့ပြောဟုတ်လားအဖေကရောဒါအိမ်အောင်ပြုဖို့မတိုက်တွန်းလားတိုက်တွန်းတယ်တိုက်တွန်းတာဆိုသူကိုနိုင်ရလေအဲ့လိုစိတ်မချတာလည်းပါမယ်အဲ့လိုပေါ့ကြာတော့တိုက်တွန်းနေတယ်မောပါတာပေါ့အဲ့လိုတော့မဟုတ်ပါဘူး။ရောင်းကြပြီးပြီးရရှေ့စောကြီးလည်းမထင်ဘူး။အရင်တော့ကတော့ပြုမယ်လို့တော့အဲ့လိုမျိုးအဲတွေးပြီးတော့စီစဉ်ခဲ့ဘူးတာပါပဲ။ဒါပေမဲ့လည်းအကြောင်းတရားကတော့ကိုယ်ဆင်ကယ်ဘဝနဲ့ပဲဒါရှင်သန်ရမယ်ဆိုတဲ့သဘောပေါ့။အဲအဲ့လိုပဲနဲ့တူပါလား။အဲ့ဒါကံတရားရအောင်ပေါ့။တွေးလာတဲ့ခါကျတော့လည်းဒါအကြောင်းကြားလိုက်တော့မှာပေါ့။အဲ့တော့တွေးလာရင်လည်းပိတ်တဲ့ရေ။အဲပေါ့အကြောင်းကြားမှာဘာဖြစ်ဖြစ်ဘာပဲလို့ကျွန်တော်ပြိတ္တကိုအသိပေးမှာပါ။ဟုတ်ကဲ့ဆိုဖြစ်ပါဘူး။ဘာကဆိုဖြစ်တယ်ဘာကဆိုပြတယ်ဆိုတာတချို့အဲ့လိုဖွင့်ပွဲပေါ့ဒီနေ့ဘာဒီရက်ဖွင့်ပွဲရက်တို့သူတို့အဲ့လိုအထုတလဲနေတို့ဆိုရင်တော့ဆိုပြတယ်အခုတော့မှကျွန်တော်တို့ဒီမီလီယံဟောက်ဆိုတာကျွန်တော်တို့မအရေလေဗီဦးရဲ့စိုင်းနေတာအမဆိုပေးဖို့ပြောထားတာကြားပြီး
အဲ့ဒါအခုဒီအားရလေးတွေတော့အမားတို့ဟိုချက်ချားရလေးတော့ကျွန်တော်လာစုပေးပါမယ်လို့ဆိုတော့အဲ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 ့
ော့တောင်းတာနည်းနည်းများတာပေါ့နော်ဟုတ်တခြားဆက်လန်တွေရှိတယ်နှစ်တွဲလက္ခဏာရှိတယ်အောင်ပန်းမှာရိုက်မယ်တွဲအဲ့ဒါကဟိုဖိလစ်ပိန်းဒိုင်ရိုက်ရိုက်မယ်ဆက်လန်တွဲပေါ့နော်အဲ့ဒါကအောင်ပန်းမှာရိုက်မယ်အဲ့အခုဒိုင်တာဟိုကိုငိမ့်မင်းနဲ့ရိုက်မယ်ကတော့မန္တလေးနဲ့ကြောက်စဲပေါ့အဲ့နှစ်ခုရိုက်တယ်အခုလက်ရှိဒီမှာရိုက်နေတာတော့ကျွန်တော်အဲဆက်လန်ဆက်ညုံခွန်တာချိုးပေါ့နော်အဲသူတွဲဘက်ဒိုင်တာလို့ရိုက်တယ်ကအဲ့ဒါကကျွန်တော်တဦးတနှောင်းဆက်လန်တွဲဒီကားတော့ဇက်ရင်လည်းနည်းနည်းကြီးတယ်သူကအခန်းဆက်တွေလည်းများမယ်ဇလန်းကလည်းဟိုနည်းနည်းဟိုထူးဆန်းတယ်ပေါ့နော်ထူးဆန်းလည်းထူးဆန်းတယ်ကို့အတွက်လည်းလောက်ွက်ပူရတယ်ပေါ့နော်အဲ့တော့ဒီတွဲတော့ရရင်ရမှာဟုတ်လက်ရှိတော့ဟုတ်ကဲ့ကျွန်တော်ကအဲ့လိုမျိုးလေးလို့လှတာပါတာနဲ့အဲ့လိုဖန်စီတို့ဟိုဟာတို့ဆိုကျွန်တော်တိတ်မကြိုက်ဘူးကျွန်တော်ဒရမ်မာကိုကျွန်တော်အာသန်တယ်အဲ့လိုအရှင်ဘက်ကိုကျွန်တော်အာသန်တယ်အဲ့လိုအခုလက်ရှိကျွန်တော်ရိုက်နေတဲ့ကားဆိုအဲ့လိုမျိုးပေါ့စိတ်တစားတို့နည်းနည်းပေါ့အဲ့လို item ပို့လုံးလို့ကောင်းမဲ့ကားမျိုးကိုကျွန်တော်ပို့ကြိုက်တယ်အဲ့လိုမျိုးပုံမှန်နေကားလေးတဝီဝီသွားပြီးအဲ့လိုခင်းနေစဖန်စီလို့ပါလို့ကြာဆိုတိတ်မကြိုက်ဘူးကို့အတွက်လည်းလက်ွက်တိတ်မချီဘူးအဲ့လိုမျိုးဆိုတိတ်မကြိုက်အခုမှတော့ဇလန်တွဲမှာကျွန်တော်အခန်းဘလောက်ပဲနည်းနည်းကျွန်တော်အတွက်လက်ွက်ရတယ်တစင်းရရနှစ်စင်းရရကျွန်တော်အကောင်းဆုံးသေုပ်ဆောင်ပေးတယ်ပေါ့နော်ဟုတ်နည်းအဲ့လိုစိုက်ကိုဖောက်နေတဲ့ကားတွေပေါ့နည်းအဲ့လိုယူကြောင်ကြောင်တို့အဲ့လိုလူတက်ကားတွေကျွန်တော်ရိုက်ချင်တယ်အေးအဲ့လိုရိုက်ချင်တာအဲ့လို item heavy တွေလို့ပြောလို့ကားမျိုးကိုကျွန်တော်ရိုက်ချင်တယ်အဲအခုဒီကိုထုံးထုံးနဲ့ကျွန်တော်နဲ့ရိုက်မဲ့ကားလဲဒီ emo မျိုးတက်တိတီဆိုတာဇက်လီလဲကောင်းပါလေဒီဟာလဲမှလဲတော်တော်လေးအဲကောင်းပါလေဇလန်းလေးသူတို့ပေးထားတာကျွန်တော်ဖတ်ကြည့်ရအောင်ဟုတ်ကျွန်တော်ကတော့လေအဲဒီလှုပ်လှုပ်နေရရင်ကိုကျွန်တော်ပျော်နေတာပါဟိုကျွန်တော်အိမ်မှာတရက်နှစ်ရက်ဆိုတာလုံးမရှိတဲ့ရက်ဆိုတော့ဒါအခုဆိုတာဒီနေ့ဆိုကျွန်တော်နားရက်ဒါပေမဲ့ကျွန်တော်ဒီ shooting ရအောင်လာပြီဒီမှာ shooting မှာပဲလာနေပြီးတော့မှတငယ်ချင်းနေနဲ့အဲစကားပြောပါပြောအဲ့လိုမျိုးပေါ့အဲ့တော့အနုပညာတော့ကျွန်တော်ဘယ်ဟာပဲလုပ်လို့ပါ music video ပဲရိုက်ရိုက်ကြော်ညာပဲရိုက်ရိုက်commercial ပဲရိုက်ရိုက်ကျွန်တော်အကောင်းဆုံးကျွန်တော်ကြိုးစားပေးတယ်ပရိသတ်ကိုနောက်ပိုင်းကိုလုတ်တဲ့ idea စားတူတူတန်တန်အချိန်ပေးပြီးကြည့်လို့ရတဲ့အနေအထားမျိုးထိရအောင်ကျွန်တော်ကြိုးစားပေးတာပေါ့နော်ဟုတ်အဲ senior တယောက်နဲ့ကြိုးစားရင်တော့အလုပ်ကိုပဲကြိုးစားပါဟိုဘယ်လိုပဲဖြစ်ဖြစ်ကြိုးစားမှုကကြိုးစားတဲ့လူတိုင်းကရကိုရပါတယ်နေရာတနေရာကျွန်တော်တို့ဆိုဘာမှမဟုတ်ဘူးလေကျွန်တော်တို့ခုချိန်ထိလည်းဟိုကိုကိုလည်းဘာမှမဟုတ်ဘူးလို့ကျွန်တော်တွေးထားတယ်ဖြတ်လျှောက်ကနေကျွန်တော်တို့လာတာလေဒီလိုနေရာကြီးရအောင်လေကျွန်တော်တို့ဒါအမေထားဖြတ်လျှောက်နေတက်အရင်ရင်ကဆိုကျွန်တော်တို့မှာဒီဖြတ်လျှောက်တစ်ခုဆိုထွက်ပေါက်တစ်ခုပဲရှိရအခုကကိုရဲ့ဖုန်းထဲမှာလည်းကိုမီဒီယာနဲ့ကိုစွတ်ကင်ထားတယ်ပေါ့နော်အဲ့တော့ရွေးချယ်မှုလမ်းတွေမလွယ်မှားဖို့ပဲလိုတယ်ဟိုမှာတချို့ဆိုလို့ရှိရင်ကြုံရမှာပါပဲတို့တွေအစ်စ်တွေရောက်လာတချို့ဆိုဟိုငွေဘလောက်ထက်ဟိုတုန်းကလေငွေဘလောက်ထက်အဒီဒီဇလန်ရိုက်ဖို့ဘလောက်ပေးအသိန်းတရာကုန်မှလို့နေတချို့လည်းမသိနားမလဲတော့ဟိုပတ်စံနေထည့်ပြီးတော့ရိုက်ပြီးတော့ကို့လာပြန်ပြောတဲ့ခါသူတို့ပြောတဲ့ဒါရိုက်တာတွေကကျွန်တော်သိကိုမသိဘူးအဲ့လိုမျိုးဒီလောကထဲကလည်းမဟုတ်ဘူးဘာတွေမှလည်းမသိဘူးတချို့ဆိုအဲ့လို music video တပုတ်ရိုက်ဖို့ပတ်စံဘလောက်ပေးရတာတို့ဟိုလာမှာအဲတချင်းမှတရုပ်ဆောင်မှုဘလို့ပေးရတာတို့ကို့လာပြီးဟိုရင်လဖွင့်တဲ့ခါကျမှကိုကနားအဲ့ကြမှပဲတလားလဲတနာတယ်เออดอดาเลยถั่วอ่ะเลยอ๋อคลีนี่ลุ่ยเยเลยจริงอะชู่สุบษลันด้วยมาปาโบด้วยบลูอ่ะบลูเต็ง100แท้ตาโง50แท้ตาโหคลีนี่จ้ะတော့เลยมีบ่าเลยอ่ะผิดสิจินน่ะโหดีโลกแท้ย่องหินปี้ยอดีมาย้ายနေရတယ်ជីနေရတယ်ทีวีพันธาเพียงဆိုเบย์ชันเนี่ยล้วนมามันเลยไม่ตีเบย์อ่ะมันเลยไม่ตีตรุบอกได้ไดรเตอร์แล้วจนเราเลยไม่ตีလက်ရှိကျွန်တော်တို့ဒီမှာရိုက်ရှင်တဲ့ official actor တွေကကျွန်တော်တို့ဒီ artist assist တွေဆိုတော့လက်ချိုးရည်လို့ရတယ်ဘာမှမမရှိတာ data ဆိုတော့ဘာမှမရှိဘူးအဲ့တော့အဲ့ဂျင်းထဲတာတွေကိုလည်းသတိထားလို့တော့ကျွန်တော်ပြောချင်တယ်တရားအဲ့ဒါတွေကလေတရက်တော့ကျွန်တော်ပြောမယ်တရားအဲ့ဂျင်းထဲတာတွေခလေးတွေကြီးကအဲ့လိုကျိုးလို့လို့ဟိုးလို့လို့ဒီလို့လို့အဲ့ပတ်စံတွေရှောက်ဖြက်ပြီးတော့အလုတ်လုတ်တာတွေခေါင်းပုံဖြတ်တာတွေဒါတွေကလေမလုတ်သိမ့်ဘူးကို့ဗမာလူမျိုးချင်းချင်းလေလိန်လေလှဲ့ပြားပြီးတော့ဒီလိုမျိုးလုတ်တာတွေကျွန်တော်လည်းအာမပေးဘူးကျွန်တော်တို့လည်းဒီဟိုးအောက်ခြေကနေဖြတ်ဆောင်ရနေမိသားစီရတက်လာဘယ်သူ့ကိုမှကျွန်တော်တို့တပြားတစ်ချက်မှပေးပြီးတော့ကျွန်တော်နေရာရဖို့အတွက်ပေးပြီးရိုက်ခဲ့ဘူးလားလည်းမရှိဘူးကို့စူးစမ်းမှုနဲ့ပဲအဓိကတော့ကို့ထဲမှာနူးပညာဝင်းစာရှိနေလို့ရှိရင်
ဖြစ်လာမှာပဲမြင်လာမှာပဲဒိုက်တာတွေကဟုတ်တယ်မလားပရိသတ်ကလည်းမြင်လာမှာပဲ तू တော်တယ်မတော်တယ်ဆိုတာပရိသတ်ကပဲဆုံးဖြတ်ပေးသွားတာဒိုက်တာတွေကပဲဆုံးဖြတ်ပေးသွားတယ်အဲ့ဒီပုံမှာမူတည်ပြီးတော့အလုပ်ခေါ်ပေးကြရတယ်အဲ့လိုမျိုးပေါ့တက်ပါသင်တန်းတွေတက်အခုဆိုအများကြီးပဲလေရုပ်ရှင်သင်တန်းတွေဆရာဦးမျိုးမင်းဒါကျွန်တော်တို့ဒါသင်ပေးခဲ့တဲ့ဆရာဆရာဦးမျိုးမင်းသင်တန်းရှိမယ်အဲဒိုက်တာဝင်းဆိုးသင်တန်းရှိမယ် MRD ဖိုးမှဆိုလုံးဝဆရာတီတို့ကဟိုဆရာဦးထင်ကျော်တို့ကတ်စတင်တွေပေးပြီးတော့လုံးဝအတစ်အစ်စ်ကြီးအစ်စ်တွေကနေပြီးတော့ဒီမှာသူတို့ on symbol ထိလဲခေါ်တယ်အဲ့လိုသင်တန်းတွေပေးတယ်ဥမဟာဆိုလို့ရှိအခုဆရာညမြန်မာညီအောင်တို့เนาะအများကြီးပဲလေကိုဝိုင်းတို့တွေအကုန်လုံးသင်တန်းတွေဒါ free တောင်ပေးသေးတယ်လေဒါဘယ်နှစ်ရက်လဲမသိ6ရက်လား9ရက်လားအဲ့လို free တွေပေးပြီးတော့တောင်ဒါသင်တန်းတွေပို့ချပဲဒီလိုအလကားရတဲ့သင်တန်းတွေကြာရင်တက်ပါတကယ်အထိပယ်ရှိတယ်တကယ်တက်တဲ့ဟို data တွေသူတို့တွေနဲ့အပြင်မှာတွေးခွင့်ရဖို့တော့မလွယ်ဘူးလေဟုတ်တယ်ဟုတ်ဒီလောကတွေရောက်ဖို့ပြောနေတွေးဖို့ရဖို့သူတို့နဲ့ on symbol ရောက်ဖို့ဆိုတော့တော့ဒါမလွယ်ကူတဲ့အားကြီးအဲ့တော့အဲ့လိုသင်တန်းတွေကိုရွေးချယ်ပြီးတော့ရှာတက်ပါဘာမှမသိညာမမသိတာတွေရှောက်ပြီးတော့ခေါ်တာတွေလည်းရှောက်မလိုက်ကြနဲ့အဲ့လိုမရိုက်ကြနဲ့သူ့ main ကလေးတွေလည်းအဲ့လိုမျိုးပေါ့နော်ရင်းရတာများဘဝပြတ်သွားမှာလေအဲ့လိုတွေအများကြီးပဲလေအဲ့ဒါကြီးစင်ကြရမယ်အဲ့လိုမျိုးနမချင်းမဆနာတဲ့ဟာတွေကလည်းဒုနယ်တွေရှိတယ်ဘာမှမသိညာမမသိကောင်းတွေကလည်းဒီလောကထဲမှာမသိတဲ့လူတွေအဲ့လိုညာချရနေပြီးတော့အဲ့လိုမျိုးတကယ်တမ်းအဲ့လူတွေစုံစမ်းကြည့်ဒီလောကထဲကမဟုတ်ဘူးအဲအဲ့ဒါတွေပေါ့အဲ့လိုကလေးတွေတော့အဲ့ဒါတွေရှောင်စီခြင်းနဲ့ငွေချေးပေးပြီးတော့ဘယ်တော့ခါမှမရိုက်ပါနဲ့လို့ဒါကျွန်တော်ပြောခြင်းတယ်သိရမလားထုတ်ရိုက်လို့ကိုကခေါင်ရတယ်ဆိုရင်တော့ကိုစက်နဲ့ကိုရိုက်တယ်ဆိုရင်တမျိုးလေဟုတ်တယ်ဟုတ်အဲ့ကြိုင်တော့ကိုရဲ့ကိုပိုင် YouTube channel ကတင်မယ်ဟော YouTube က follower တွေများလာတဲ့ခါကျလို့ရှင်ကိုအကောင့်နဲ့ငွေဝင်မယ်ဒါလို့ဆိုတာဒါအကျိုးလေးရှိတယ်ငွေကုန်အကျိုးလေးနဲ့တယ်အဲဒီလိုမျိုးလုတ်ပေးနိုင်မယ်သူတွေရှင်တော့လုတ်ပါအဲဒီတိုင်းမှမဟုတ်ပဲနဲ့ငွေထည့်ပြီးရိုက်ရမှာတို့ဘာလို့ဆိုရင်တော့မလုတ်စေချင်ဘူးဟုတ်ပြောပြပါအောင်ရှင်အော်ကျွန်တော်အားပေးနေတဲ့ပရိသတ်တွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်လို့နော်အဆက်ဆက်ခွင့်ဆက်ကြပါအားလုံးကိုစိတ်နှမကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်